အပိုင်သုံးကျွန်တော်တည်တဲ့မြအရာအလုံးသူငယ်တန်းကလေးကတင်ထားခဲ့ပြီပါပြီ။ဘဝမှာဘလို့နေမယ်ဘာတွေလုပ်မယ်ဘယ်ပုံဖျားမိဆိုတာနဲ့ပတ်သက်ပြီးကျွန်တော်တည်တဲ့တည်ထားတဲ့အရာအလုံးကိုသူငယ်တန်းမှကလေးကကျွန်တော်တင်ယူခဲ့ရပြီဖြစ်ပါတယ်။အတိညာအမျှော်မြင်ဟူသည်တက္ကသိုလ်ကောလိပ်ဆိုတဲ့တောင်ထိပ်ပေါ်မှာရှိသည်မဟုတ်မူချိုးချောင်းကကလေးကစားတဲ့သဲချင်းလေးထဲမှာပင်ရှိနေပါတယ်အဲ့ဒီမှာကျွန်တော်တင်ခဲ့နားလည်ခဲ့ရတာတွေအများကြီးပါပဲဘယ်ရမဆိုအများနဲ့ဝေမျှယူရမယ်မတရားမလုပ်ရဘူးသူတစ်ပါးကိုမရရပစ္စည်းတစ်ခုကိုယူကင်ပြီးလဲမူလနေရာမှာပြန်ထားရပါမယ်ကိုရှုပ်ထားတဲ့အမိုက်ကိုကိုပါတာရှင်ရမယ်ကိုစားမို့ပဲမယူရကိုကြောင့်တစုံတစ်ယောက်ထိခိုက်နာကျင်သွားလင်တောင်းပန်ရပါမည်အစာမစားမီလက်စီရမယ်အိနာသွားပြီးလည်းရေဆွဲခဲ့ရပါမယ်ကိုကီးဘစ်ကစ်နဲ့နွားနို့ဟာပူပူနွေးနွေးစားသုံးမှကောင်းပါတယ်ဘဝကိုမျှတဆုံးလင်းစွာနေထိုင်ရမယ်စားနေနေဖတ်ရမယ်ဦးနောက်ကနည်းနည်းစဉ်းစားရမယ်ပုံဆွဲရမယ်စီချရမယ်တချင်းဆိုရမယ်ကာရမယ်ကစားရမယ်အလုပ်လုပ်ရမယ်အားလုံးနည်းနည်းစီနေစဉ်လုပ်ရပါမယ်ပြီးတော့အေးလေကဲမတကြီးအေးရပါမယ်အပြင်ထွက်လေရင်အသွာလာကိုကြည်ပါတငယ်ချင်းနဲ့လက်တွဲမခွဲမခွာပဲကူရမည်လောကကြီးတကအံဩစရာတွေကိုကြည်တတ်မြင်လိုက်ရမည်ပလက်စစ်တစ်ခွက်ထဲကသစ်စစ်ကိုတရိယာပါအမြက်ကအောက်ဖက်ထိုးဆင်းသွားပြီးပင်းစီကအပေါ်ထောင်တက်လာခြင်းသည်ဘာကြောင့်လဲဒီကိစ္စဘသူမှအပြေမပေးနိုင်ကျွန်တော်တို့ကိုယ်တိုင်လည်းဒီသစ်စိတ်အတိုင်းအံ့ဩစရာပင်ပြီးလင်ရွှေငါးလေးတွေဟန်စတာကြွက်ကြီးတွေကြွက်ဖြူတွေပြင်စောစောကပြောခဲ့တဲ့ပလတ်စတစ်ခွက်တွေကသစ်စိတ်လေးတီပင်ဒီနေ့မှာတေးဆုံးရပါမယ်ကျွန်တော်တို့ဒီလေဒီနီး၎င်းမယ်အဲ့ဒီနောက်ဒစ်ကောင်လင်းနဲ့ဂျိန်းကောင်မလေးပါတဲ့ဖတ်စာဝတ်အကြောင်းပြန်ပြောင်းတွေ့ကြည့်စမ်းပါသင်ပထမဆုံးသင်ရတဲ့သင်အတွက်အကြီးမားဆုံးဟောအားရကပါပါလေ look ကြည်ပါတယ်မှန်တယ် like share ကြည်ပါတင်သိချင်တဲ့အရာမှန်တယ်မြအဲ့ဒီဆရာထဲတနေရာမှာပါပါလေကိုချင်းစာတရားပါတယ်ချစ်ချင်းမြတ်တာပါတယ်တန်ရှင်းစင်ကြယ်မှုပါတယ်လူတိရိစ္ဆာန်တစ်ပင်နဲ့ပတ်ဝန်းကျင်တို့ဆက်ဆက်ရည်တည်နေပုံကိုပြတယ် ecology သဘောတရားကိုလည်းသူ့အထဲမှာတွေ့ရမယ်နိုင်ငံရေးသဘောကိုလည်းတစုံတစရိတ်စားမိရတယ်အသိဉာဏ်ရှိစွာအသက်ရှင်နေထိုင်ရနည်းလမ်းများလည်းသူပေးတာတယ်စဉ်းစားကြည့်ပါကဘာပေါ်မှာရှိတဲ့ကျွန်တော်တို့လူသားတွေအားလုံးသာနေ့လယ်၃နာရီမှာကိုကီးပူပူစာနွားနို့ပူပူတောက်ကဆောင်းလေးကိုစီချုံပြီးတရေအိတ်ကြမယ်ဆိုလဲကဘာကြီးယခုထက်မြေမြပိုး၍အေးချမ်းသွားပါမြင်လေသို့သည်မဟုတ်ကျွန်တော်တို့တိုင်းပြည်အသီးသီးမှာကိုကံမိတဲ့ပစ္စည်းကိုမူလတွေ့ခဲ့တဲ့နေရာမှာပြန်ထားကြမည်ကိုရှုပ်တဲ့အမိုက်ကိုကိုပြန်ရှင်းမိဟုတော့မူဝါဒကိုစီတိတိချာချာချမှတ်ထားရမည်ဆိုရင်ကောဒီကဘာကြီးဘလောက်တရားနှပသွားမည်လိပြီးလင်စဉ်းစား၍ကြည်ပါဒင်းတို့ကျွန်တော်တို့အသက်ရွယ်ဘယ်အများရှိသည်ဆိုစေအပြင်လောကကဘာထဲထွက်တဲ့အခါလက်ချင်းမြဲမြဲတွေ့၍မခွဲမခွာသွားကြမည်ဆိုရင်အလုံးအတွက်မြေမြပျော်ရှင်ချမ်းမြေ့စရာဖြစ်သွားပါမည်နီအားတက်ဖွဲ့ဇာပနအခန္ဓာတခုဆမ်မဒေါ်နာရဲ့စတုဒ္ဒရံသင်္ကန်းစာလေးမှာမြေနေကြအခြားသင်္ကန်းစာများနဲ့မခြားနာလားကလေးတွေစာရေးစပွဲကိုစင်းနဲ့ထိုင်နေကြပါတယ်ခုံနှံငါတန်းတဒန်းမှာ6ခုဆမ်မစပွဲကအတန်းရှိမှာကျောင်းသားတွေနဲ့မနှချင်းဆိုင်လျက်သာမှတ်တမ်းပုတ်မှာကလေးတွေဆောင်ရနေတဲ့ကျောင်းသင်္ကန်းစာအမည်ကိုဖော်ပြထားပါတယ်။ထုံကြည့်လိုက်ရင်တော့တမယိုးချမူလာတန်းသင်္ကန်းစာတစ်ခုလိုပင်ထင်ရတယ်။သို့သောဒီခန်းထဲဝင်နေတဲ့ပင်တစ်ခုခုတော့ထူးခြားသည်ဆိုတာကျွန်တော်ခံစားမိလိုက်ပါတယ်။အပေါ်ရန်ကငြိမ်သက်နေပါတော့လဲကလေးတွေအားလုံးစိတ်လှုပ်ရှားတက်ကြွနေသည်ကိုပဲ။ဒေါနာကလုံတန်းရဲ့ဆရာမကြီးတယောက်ဖြစ်ပါတယ်။အငြိမ်းစားယူရန်နှစ်နှစ်မြသာလိုတော့တယ်။သူကပုံမှန်တင်ကြားရဲ့လို့အပြင်ကျွန်တော်စီစဉ်ဆောင်ရွက်လျက်ရှိတဲ့ဖွံ့ဖြိုးရေးမောမှန်တင်နှန်းတို့လည်းစံနှအလျောက်တ
တယောက်နေသူဖြစ်ပါတယ်။ဒီတင်တိုင်းရဲ့အဓိကဥရိချက်ကចောင်းသားចောင်းသူလေးများကိုအားကိုကိုလိုစိတ်အပါဝင်စိတ်ထားကောင်းများကဲအောင်လောင်ပြိုးထောင်လေးခြင်းပေးရင်ဖြစ်ပါတယ်။ဒေါနာအလောက်ကတင်နန်းတက်ရံနဲ့တင်နန်းကပို့ချပေးလိုက်တဲ့သဘောတရားများကိုတင်ငန်းစာတွေမှာလက်တွေ့အသုံးချကြည့်ရန်ဖြစ်ပြီးတော့ကျွန်တော်ကတော့တင်ငန်းစာတွေလှန်လောကြည့်ရှုကစိတ်တွေရတင်ငန်းစာများလက်တွေ့အသုံးချမှုထိရောက်အောင်မြင်အောင်အားပေးကူညီရန်ဖြစ်ပါတယ်။စာတင်ငန်းနောက်ပိုင်းရှိထိုင်ကိုယ်လို့တလုံးမှာဝင်ထိုင်ကအတန်းကိုကျွန်တော်ကန့်ခတ်ကြည့်နေပါတယ်။ကျောင်းသားအလုံးပင်ဆရာမပေးထားတဲ့လုပ်တွေအာယုံစူးစိုက်နေကြတယ်။သူတို့စိတ်ကူးရဲ့ရသမျှကိုဗလာစာရတစ်ခုတွင်ခြာ၍နေကြခြင်းပဲ။ဘာစိတ်ကူးတွေလဲ။ကျွန်တော်အနည်းရှိစနေနေ့ရွယ်ကျောင်းသူတွေကသူမရဲ့စာရတွင်ကျမမလုံနိုင်သောအရာများဟူသည်တစ်ခုပြီးတစ်ခုရေးချနေတယ်။ဘောလုံးကိုအလဲတန်းကစားသူများထက်ကြုံအောင်ကျမမကန်နိုင်။ဒက်ဘီကျမကိုခင်လောင်ကျမမလုံနိုင်။သူမရဲ့စာရမှာတဝက်ခန့်ပြေနေလိမ့်ပြီ။သို့သောရက်မိအရေးလက္ခဏာလုံးဝမပြပါ။စက်ပြီးတာစဉ်းစားလိုက်ခြာရေးလိုက်နဲ့စိတ်ပါလက်ပါလောက်ကိုင်းနေတယ်။ကျွန်တော်ဟာခုံနန်းနေကြရှောက်တော့ကဟိုဒီငယ်ဆောင်ကြီးကြည်တယ်။အလုံးမင်းသူတို့မလုံနိုင်သောအရာကြီးတကြောင်ပြီးတကြောင်ရေးချနေကြတယ်ကျွန်တော်စေချိန်ပြည့်အောင်ဒိုက်ထိုး၏မယားဘေ့စ်ဘောကိုဘဲဘန်စီးကြအောင်ကျွန်တော်မရနိုင်ကျွန်တော်ကူကီးစားရလင်တစ်ခုတည်းနဲ့ဘယ်တော့မှမတင်နေနိုင်ဒီအရာတွေလိုက်ဖက်ကြည့်ပြီးကျွန်တော်သိချင်လာတယ်ဘာအထိတ်ပဲလဲဘာအတွက်ဒါတွေရင်းနေကြသလဲဒီကိစ္စဆရာမကိုမေးကြည့်ရန်ကျွန်တော်ဆုံးဖြတ်ချက်ချလိုက်တယ်သို့သောဆရာမအနေရောက်လာတော့သူဟာဒါတွေကိုတဲတဲမဲမဲရင်းနေတာတွေ့ရပါတယ်အနောက်ရှက်မပေးတာကောင်းပါတယ်ဟုတွေးမိပြီးတစေတစောင်းသာလှမ်းကြည့်မိလိုက်တယ်ဂျွန်ရဲ့မိခင်ကိုဆရာမနဲ့လာတွေ့ရင်ကျမခေါ်၍မရပါတမိဟာကားဓာတ်စီဖြစ်ရင်ကျမခန်း၍မရအလန်ဟာလက်သည့်အစာစကားကိုအသုံးပြုရင်ကျမပြော၍မရပါဘာကြောင့်ကလေးတွေရောဆရာမပါအပြူဘောဆောင်တဲ့ကျွန်တော်ကျမလုံနိုင်တော့အရာများကိုမရေးကြပဲအပြက်ဘောဖြစ်တဲ့မလုံနိုင်တော့အရာများဆိုသူကိုရေးနေရသည်ဆိုတာမေးချင်လာပါတယ်သို့တော့လက်တော်ချင်းနေမပေးသည်နဲ့နောက်ဝက်ပန်းရှိစောစောကခုံမပင်အသားပြန်နိုင်ကဆက်၍အကဲခတ်နေမိပါတယ်နောက်ထပ်10မိနစ်ခန့်သူတို့ရေးနေကြပါတယ်အတော်များများပင်စာတမင်နာပြည့်သွားကြတယ်တချို့ကနောက်တမျက်နာဆက်ရည်နေတယ်အခုရေးနေတယ်တခုပြင်းတော်ပြီနောက်ထပ်ဆက်မရေးနဲ့တော့ဒေါနာကကလေးတွေကိုရနာခံလိုက်ပါတယ်ပြီးရင်မိမိတို့ရေးပြားဆိုင်များကိုခေါက်ပြီးယူလာကြရန်ညွှန်ကြတယ်အဲ့ဒီနောက်ကလေးများအလုံးကျွန်တော်ကျမမလုံနိုင်တဲ့အရာများရေးမှတ်ထားတဲ့စောရဲကောက်တီးတီးကိုဆရာမနီရှိဖနောက်ဘူးကုန်တဲ့တို့ထည့်လိုက်ကြတယ်ကလေးများရဲ့စာရည်တွေစုံပြီးတဲ့နောက်တော့ဒေါနာကသူမရဲ့မှတ်တမ်းစာရွက်ကိုထည့်တယ်။ထို့နောက်ဘူးကုန်ကိုဖုံးပိတ်လိုက်ပြီးဂျိုင်းကြမှာညက်ကအခန်းပြင်ပတ်ထွက်လာတယ်။အပြင်ခန်းမတိုင်းရှောက်ထွက်သွားရာတပည့်တွေသူ့နောက်ကတန်းစီ၍လိုက်လာကြတယ်။ကျွန်တော်လည်းသူတို့နောက်ကပါပဲ။ခန်းမကြီးလယ်ပန်းနားလောက်တွင်စတိုကန်ရှိပါတယ်။ဒေါနာကစတိုကန်နဲ့ဝင်းအောင်ရှာဝတ်ပြီးခေါ်ပြားတစ်လက်နဲ့ပြန်ထွက်လာပါတယ်။ခေါ်ပြားကိုလက်တစ်ဖက်ကကန်ဖနာဘူးကိုနောက်တစ်ဖက်ကကန်ကတပည့်များကိုဥဆောင်ရဲကျောင်းကစားခွင့်ရဲ့ဟိုးအဝေးဆုံးတောင်းမတ်စီတို့ဒေါနာချီတက်သွားခဲ့တယ်။အဲဒီနောက်မှာသူတို့တွင်းတူးကြပါတယ်။လက်ဆတ်တော့သူတို့မလုံနိုင်တဲ့ယာမားကိုမင်းမြုပ်တကြိုးပြစ်ဖို့စီမံနေကြခြင်းပဲကိုကလေးတိုင်းလူလူကတစ်ချက်လောက်တော့ဝင်တူးခြင်းကြတဲ့ပင်သူတို့ကိုလှည့်ပေးရမည်ဖြစ်ရာတွင်းတူးခြင်း10မိနစ်ကျော်လောက်ကြာသွားပါတယ်။သုံးဝေနဲ့လောက်မှာတွင်းတူးတာဆက်လိုက်တယ်ကျွန်တော်ကျမမလုံနိုင်တော့အရာများကိုတွင်းအောက်ချင်မှာနေရာချတာပြီနော်အလင်းအမြန်မြေဖြန့်ပို့ကြပါတယ်10နှစ်17နှစ်ရွယ်ကျောင်းသူကျောင်းသား30တူလက်လက်ဆက်ဆက်တကြိုးမြေပေါ်နဘေးမှာရန်နေကြတယ်သူတို့အတိအကျရဲ့စာတမျက်နှာအပြည့်များရှိတဲ့မလုံနိုင်တော့အရာတွေဟာမြေကြီးအောက်မှာရှိတဲ့ဖနပ်ဘူးထဲမှာရောက်ရှိနေပြီဖြစ်တယ်သူတို့ဒါမှမဟုတ်ဆရာမရဲ့မလုံနိုင်တော့အရာများလည်းအဲ့ဒီအထဲမှာပါတယ်ဒီချိန်ဆရာမကကြင်ညာတယ်ဒါတို့သမီးတို့
တယောက်နဲ့တယောက်လက်ချင်းချိတ်ကြပါအားလုံးဥညွတ်ကြချက်ချင်းပင်ကလေးများအလုံးသင်ချိုင်းမြေပုံကိုဝိုင်းဘက်ကလက်ချင်းချိတ်တွေ့လိုက်ကြတယ်ဒီနောက်ခေါင်းနှင်ခုံးကဆ ्याम အတန်ကိုနားဆွင့်နေကြပါတယ်ဆ ्याम ဒေါနာကတေဆုံးသူအတွက်နှုတ်ဆက်စကားပြောကြတယ်မိတ်ဆွေများဒီကနေ့ကျွန်တော်တို့ဟာကျွန်တော်ကျမတို့မလုံနိုင်သောအရာများအတွက်နောက်ဆုံးနှုတ်ဆက်စကားဆိုဖို့စူဝေးရောက်ရှိခြင်းဖြစ်ပါတယ်။သူဟာဒီကဘာမီပေါ်မှာကျွန်တော်တို့နဲ့အတူအသက်ထင်ရှားရှိစေကကျွန်တော်တို့ရဲ့ဘဝများပေါ်ရိုက်ကပ်လွှမ်းမိုးမှုရှိခဲ့ပါတယ်။တချို့လူများပေါ်မှာဆိုရင်ပိုလို့တောင်လွှမ်းမိုးခဲ့ပါတယ်။သူရဲ့အမည်နာမကိုစာသင်ကျောင်းတွင်မြို့တော်ခံပါတယ်။ပြည်နယ်လွှတ်တော်ရုံးတွေသာမကတမရအိန်တော်အထိအပါအဝင်ဖြစ်တဲ့အများပြည်သူဆိုင်ရာနေရာဌာနတိုင်းမှာပြောဆိုနေခဲ့ကြကြောင်းဝမ်းနည်းစွာပြောကြလိုတယ်။ယခုဒီကနေ့မှာတော့ကျွန်တော်တို့ဟာကျွန်တော်ကျမတို့မလုံနိုင်သောအရာများအတွက်နောက်ဆုံးလဲလောင်ရာနေရာကိုတတ်မှတ်ပေးလိုက်ပါပြီ။သူ့အတွက်ဂမီးကြောက်စရာတိုင်းလည်းအစင်သည့်ရှိနေပါပြီ။သူ့ကွယ်လွန်သွားပြီးနောက်မှာသူ့ရဲ့မောင်ကြီးညီမမဖြစ်တဲ့ကျွန်တော်ကျမလုံနိုင်တယ်။ကျွန်တော်ကျမလုံပါမယ်။အခုချက်ချင်းကျွန်တော်ကျမထားလို့မယ်လို့ကြံရက်ခဲ့ပါတယ်သူတို့ကတော့ဝဲလွန်သူလောက်လူသည်မများမထင်ရှားလာဘူးသူလောက်လည်းတကိုးစွမ်းမကြည်မကြဘူးသို့တော့ဒီနေ့မှာတော့သူတို့ဟာမိษွေတို့ရဲ့အကူအညီနဲ့တကိုးစွမ်းတက်လာပါလိမ့်မယ်သူတို့ရဲ့ဝဲလွန်သူသားချင်းထက်တော့ပိုပြီးကြီးကျယ်ထင်ရှားတဲ့လောက်ရောက်တဲ့ဒီကမာမြေပေါ်မှာထင်ရှားပြသလာပါလိမ့်မယ်ကျွန်တော်ကျမမလုံနိုင်တော့အရာများသည်သာရငင်းညက်စွာနားနေအိတ်ဆက်နိုင်ပါစေသတည်းသူမရှိတဲ့နောက်၌လူအလုံးတို့ပင်မိမိတို့ဘဝကိုမိမိတို့ထူထောင်ကရှေ့သို့တက်လှမ်းနိုင်ကြပါစေသတည်းထိုနေ့ကဇာပနာအခမ်းအနားတွင်ဆ ्याम ဒေါနာပြောကြားခဲ့တဲ့စကားများကိုနားထောင်ရင်သူမရဲ့တပည့်ကျောင်းသူကျောင်းသားများအဖို့ဒီကနေ့အတွေ့အကြုံကိုဘယ်သောအခါမှမေးပြောင်းနိုင်လိမ့်မည်မဟုတ်ပါဤကဲ့သို့ကျွန်တော်သဘောပေါက်နေမိပါတယ်ထိုနေ့ကသူတို့လုံးရဟာဘဝအတွက်လွန်တန်မှုရှိတဲ့အနတ်အိဗယ်ရင်းအများကြီးပါသောသင်္ကေတလုံးရတစ်ခုဖြစ်တယ်။အဲ့ဒီနေ့အတွေ့အကြုံဟာသူတို့ရဲ့သီးစိတ်ထဲမှာရောမသီးစိတ်ထဲမှာပါသာဝရစွဲကကင်းအောင်သွားမြေလက်ရအုံနောက်ချမ်းအတွေ့အကြုံတစ်ရပ်ပင်ဖြစ်ပါတယ်။မလုံနိုင်သောအရာများကိုရည်တာခြင်း၎င်းတို့ကိုမြေမြုပ်တကြိုခြင်းဝဲလွန်သူအတွက်နှုတ်ဆက်စကားပြောကြခြင်းစတဲ့လောရောလုံးစင်မဟုတ်သောလုံများကိုတမင်းတကာစီစဉ်လောက်ကန်နေရသည်မှာဆ ्याम တို့အဖို့လွယ်ကူမီမောပါသို့တော့ဒေါနာကတော့ထိုများနှင့်ပင်မကြည်နိုင်သည်နှုတ်ဆက်စကားပြောကြားပြီးသည့်နောက်တွင်တပည့်များကိုသင်္ကန်းစာပတ်တို့ပြန်လည်ချီတက်စေပြီးတော့ဇာပနာအထိမ့်မှတ်စားတော့ဝတ်တရက်ကျင်ပါတယ်မလုံနိုင်သောအရာများကွယ်လွန်ခြင်းအထိမ့်မှတ်အဖြစ်ကူကီပြောင်းမှုပေါ့ပေါ့နဲ့တည်တည်ဖြောများသူတို့စားတော့ကြတယ်အထိမ့်မှတ်ပေါ်ရဲ့အစီအစဉ်တရက်အဖြစ်ဒေါနာကဂတ်တူစက်ကူကြီးတစ်ခုကိုဖျက်တော့ကဂမီးကြောက်စာတိုင်းတစ်ခုပြုလို့တယ်ကျွန်တော်ကျမမလုံနိုင်တော့အရာများဟူသောနမဲစလုံးကိုစာချက်အထက်ပိုင်းတွင်ရေးပြီးကွယ်လွန်သောနေ့ရက်ကိုအောက်၌ရေးထိုးတယ်ဂမီးကြောက်စာတိုင်းကိုဒေါနာရဲ့စာသင်ခန်း၌ထိုနေ့တစ်နှစ်လုံးဆက်လက်ချိန်ဆထားတယ်ရှာရှာပါပါတခါတရံကျောင်းသားတယောက်တည်းကကျွန်တော်ကျမမလုံနိုင်ပါလားဟုသောစကားကိုရောင်းမှပြောဆိုမိပါကဒေါနာကအဆိုပိုင်းတင်းချောင်းကြောက်စာတိုင်းကိုလှမ်း၍ညွန်ပြလိရှိတယ်။ဒီအခါတပည့်ဖြစ်သူလည်းမလုံနိုင်သောအရာများတေဆုံးသွားပြီဟု၍ချက်ချင်းပြန်၍အမှတ်ရကမိမိရဲ့စကားကိုပြန်ပြန်မိရမည်ဖြစ်ပါတယ်။ကျွန်တော်ကဒေါနာရဲ့တပည့်သူမဟုတ်ပါ။ဒါမှသာလျှင်ကျွန်တော်ရဲ့တပည့်ဖြစ်ခဲ့ပူပါတယ်။သို့မှတော်လည်းထိုနေ့ကမှတသက်မမေ့နိုင်တဲ့သင်ခန်းစာတစ်ခုဒါမှထာမကျွန်တော်ရခဲ့ပါတယ်။နှစ်ပေါင်းများစွာကြာပြီးသည်ဒီကနေ့ကာလတိုင်အောင်ပင်မလုံနိုင်ပါသောစကားတခွန်းကြားမိတိုင်းစရုပ်တာနဲ့ကျောင်းသူကျောင်းသားလေးများဇာပနာအခမ်းအနားပွဲကိုကျွန်တော်ပြန်လည်မြောင်မိစေဖြစ်ပါတယ်ထိုကလေးများဤသူပင်မလုံနိုင်သောအရာများတေဆုံးသွားခဲ့ပြီဆိုသည်ကိုကျွန်တော်အမှတ်ရနေမိပါတယ်တကိုးရှိသောကျောက်စိခဲများဒီဟာတွေကဘာအသုံးဝင်မှာမလို့လဲကျွန်တော်တို့ဘာလို့သင်နေရမှာလဲတပည့်တွေထမကျွန်တော်ကြားရသမျှမကျေနှက်ချက်တွေဇောရကတက်မှုတွေထဲမှာဒီစကားကအကျဉ်းရင်အတွက်အများဆုံးဖြစ်ပါတယ်အဲ့ဒီစကားကြားရတိုင်း
चनो हरे पोमिले गु प्यान ब्यो ब्याले सिरे तखागा छेद्रो एना नेरांदु लुम्योरसु हा याबा सकांचा येनाबो प्यासेनिरो योद्या त्रु नियागो अलेनानी तखु ठोजालारे दाहारो ठकाउं केंगा तगोशेन तुबेलु त्रु दबो पालाबी बलु येजीरे ब्याले दोम्या त्रु अथवा अठु मोजारो मुलेमलेलु म्योलेन जीजवा सोंसाई नाठो निजा बारे अदान चाबिनो अदानो ठपोलारे चौसरे खेरे याने निम्या कौजा पीरो गोनी रे माठे तने गो खई द्वाबी नौने न्यामा तेनु प्योशे जाबाले में सही मच्छामता फियाले में ढिलो प्योबिरे ना प्यो द्वारे ढिलो रियालो सही प्या दोधा ठोजा बारे अचेंजे पौसी पौसी प्योसु चेंजा रे द्रुद्रे चंदा दुखा खेंसा याबू कबा लोगा जिया चोगले तेबू नाइसेबू चीजे रे न्यामियोमिने फोया मोजाम द्वाबे रेवें बिशे देवालो गुदा खाइन द्वारे सुबी मचे मना फेचा राबो ढाबे में अवायों ठेलें स्वाने लारे ठू जारे पोगु फेरा जा तू मई माजा गो लोलों लालारो लिलियु मशुवन जा भेटो भेटो प्योसो येने बे चौसरे खेरे टलों दलों लो कॉपी कोनी रे ठे जा रे नौने तने लो खई ने जा भी यहाँ बस कैंचा येना जा रो कोनी रे ना मिले खा त्रो कॉकेरे चौसरे खे तलों सी हा सही तलों सी पियने रा तो तो यारे सेने याला जा रो त्रो वंता जा रा बो ढाबे में यहाँ में हम काम ले चेन लोले अजी जे वने मिजाया बने डिबो में असु मांगला वो जंगो सोतो बाइन काला चनो टुगे डबेडियो ये कोरे पिया का तारका सोगे रे डबे मिगा अलं शिदान चौना बोना अलं ये डिगा बादाय मा प्यादना पिपिरो ट्वेपे पिये पिटान सों बादा गो तू जुगे रे चौना चे चे नाइन चे चे बोजा चे पिन्या गो तू स्वानंद मन ले लागे भी अटो शिव बादा नाय मा वैसा यागे बारे ढीलोंगा चौमा चनो लोखे रे सीजन खु शिवारे नेजे डबे म्या टेको सिंजी म्या ये असो में जगार कुजी गो चम्मा सीजे फिटे अटैने द्वे नमे खोरे चे चौना नमे ने दू असो में जगार खुए असा भाई टाइम भी लाइवे चौना का असो माइंग ससो भी मा शिवारे खम्याऊ ठुया रे एलेट आरे चोजा आठो निरीवे तेमशो लम्याओ नौसो द्वाबी सोलेगा तें लौवा सोमे भी शिवारे स्या ऐलो टने डबो सुरो टने कोने खा असो में टिया घासे म्या त्रो चपू त्वाजा बारे तें तनाई मी ठेंदला मदनाई मु ठेंदला मीदो थेनी पिसे तें थे मामाले में अटां सीरे मेने दी सुगा बनाएंगो तें मेमी मोड़ो असो पे वारी हुदी सेनों ने आलों ती भी मीदी पिसी है तां बोगो म्या मदी दो दुगो सोदी सादी म्या नपोलियन हे ये तें आयो ने द्वें मेयों मैं सावे यामी फ्यामी हुए ले योजी मी सोले ठाम्या आमी मा मोचा चिदे इके तो रोज गाले पावारे ऐलो असो मई ने जे युसु यारे कैसा गो मजे मना पिसोंगा अल्लाम चिदे चौंटो खया युए ठोदानी ने ठी बे मे पुन्या पुन्या में पियमा जाओ बीरी ना घाने म्या चनो ने सत्वे पियदारे तने मारो तू सत्वे लाबारे लोजे तू वा चनो रो नीमा सिरे कोले चौन चौना अठू सेनर कुडे पावन टायावले सिबारे खैवन जो पे निहारे कला पीसों द्वा दिमा बामा मचा दे चौमा ठोता भी ना तू ये सो दो मु द्वा तंगे टिया यों दो चौयारे ठोना कैलिफोर्निया भी ने लुंगे प्यू भी इसके नो बोखे यारे टने ना मु तू बुआ गो तू अलोमें ससो दलो खांसा मिलागा लगाओ नफा माशी रे तू जो म्या गो ब्रेड डाने ली भी ते जाओ चेंसी के रे ऐ रोंगा आप ही गो तू प्यान प्यो प्या के रे लगा सी चला रे तू रे ने तू खाना गो का चनो तब उन्ये फिर भी चीन ठोको नहीं रचे चनो पादरिया तो दले तिला टने टने मा से आ चनो गो टाबे भी अचेनी से ये खाने चनो ते म्यंगा टे असो में ढकु चोसा आठों ने दिवे ते मशो लम्या नौसो तो आवी सोलेंगा तें लोंगा शो में भी ठोके तो रो सका तीस गाये टे बेगाले ऐ रो मा चचिंग कौने लें द्वारे अदा सीने दिवे माम शो ने भू अकू ने ते तो ये
nga shou tama de yaw ni ne te khe ya da phit me di lo twin mi bi shi su ma su a gle ne a ku nyi lan kho de ai ni ka ni sa bi chano bwa a te sa ga da be a lan ye ko re po mi ne ma lu su ye phit pyan ne sin tu bin phit de chang twin tu sa tin chang ti ya sin ga tho a so mait di chaw sit khe phit de တကယ်ဘေးဒုက္ခကြုံကျင်တွင်သူ့ဟာလမ်းပြကဲတင်လာတဲ့အချိန်ကကြောက်စရစ်ခဲ့သည့်စိတ်ဆုံးဖြစ်သွားခဲ့ပါလေ။ထို့ကြောင့်ဒီကနေ့အချိန်ကမှကြောက်စရစ်ခဲ့တဲ့ရနိုင်သမျှကောက်ယူစူဆောင်ပါ။နောက်တစ်နေ့တင်ဘဝခီးလက်မှာစိတ်နေပြည့်စံနေတာတွေ့ရပါလိမ့်မည်ဟု၍တိုက်တွန်းကြပါရစေ။အဖေကျွန်တော်လေးနေသားတို့ကငါ့အဖေကြီးဘာမဆိုးလုံနိုင်နဲ့။ငါနဲ့ငါ့အဖေကြီးမတိတာဘာမှမရှိဘူး။ခြောက်နေငါအဖေကမင်းဖေထက်တက်တယ်ကွ။ရှင်နေတို့အဖေကအကုန်လုံးတော့လေအတိအကျမသိဘူး။ဆယ်နေအဖေတို့ငငယ်တုန်းကအခုနဲ့ကတခြားစီပဲ။စနက်နေအဲ့ဒါတော့အဖေလည်းဘယ်သိပါမလဲ။ तू ကအသက်သိကြီးပြီဆိုတော့ခလေးတုန်းကအเจ้าနေမှမမိနိုင်တော့ဘူး။ဆလီနေအဖေတော့ထဲမပြောနဲ့တော့ तू ကရှေးဦးဆွဲသမားကြီး21နဲ့အဖိုးကြီးလာထပါအောက်နေပြီလုံးဝအောက်နေပြီ25နဲ့အဖေလည်းနည်းနည်းပါပါတော့သိတယ်မသိလို့လည်းမဖြစ်ဘူးလေလူကြီးပဲဟာ30နဲ့အဖေကိုနည်းနည်းပါပါမေးမြန်းကြည့်ရင်ကောင်းမယ်ထင်တယ်ဘာပဲပြောပြောသူကအတွေ့အကြုံကြီးအများကြီးရှိတယ်35နဲ့အဖေနဲ့တိုင်ပင်ပြီးမှပဲဒီကိစ္စအတွက်ငါတခုခုလုံနိုင်မယ်40နဲ့အဖေသာဆိုရင်ဒီကိစ္စဘလို့ဖြေရှင်းမလဲမသိဘူးအဖေကအတွေ့အကြုံစုံနေအမျော်မြင်လဲရှိတယ်50ဒီကိစ္စအခုနေသားအဖေနဲ့တိုင်ပင်ခွင့်ရမယ်ဆိုရင်ဘလောက်ပေးရပေးရငါပေးပါတယ်အဖေရည်ချင်းနေသူရှိတော့ငါကောင်းကောင်းသတိမထားခဲ့မိတာတိတ်နှမျောစရာကောင်းတယ်တကယ်ဆိုရင်ငါအဖေစီကအများကြီးရလိုက်ဖို့ကောင်းပါတယ်